လောကမှာအားကိုးစရာဆိုတာကိုယ့်ကိုယ်ပဲအားကိုးရကိုယ့်ကိုအားကိုးတယ်ဆိုတာဘာလဲကိုယ်စိတ်ဓာတ်ကိုပြော့ညံ့ပြီးတော့မသွားအောင်သီလနဲ့ပံ့ပိုးမယ်တမာတိနဲ့ပံ့ပိုးမယ်ပညာနဲ့ပြောပံ့ပိုးမယ်ကိုယ်ချင်းတရားကောင်းတယ်စိတ်ဓာတ်တည်ငြိမ်မှုရှိတယ်အသိပညာတွေထက်မြက်တယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာမြင်မြတ်တော့လောကရန်တွေနဲ့ကြုံအဆိုးလောကရန်နဲ့မြင်မြပဲကြုံအကောင်းလောကရန်နဲ့မြင်မြပဲကြုံလောကသဘာဝကြီးကိုလစ်လျူရှုပြီးတော့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်သွားလို့သူ့ရဲ့စိတ်ဓာတ်ဟာရင်းရိုင်လှုပ်ရှားပြီးတော့နှိမ့်ကျသွားခြင်းဘယ်တော့မှမရှိဘူးတဲ့ဒါကြောင့်မြတ်စွာဘုရားရဲ့အဆုံးအမဘုရားဘာသာဝင်သူတော်စင်အနေနဲ့ဒါအမြဲတမ်းလက်တွေ့ကြတဲ့အဆုံးအမတစ်ခုဖြစ်တယ်အလွန်ပဲကျေနပ်စရာကောင်းတယ်ဘုရားဘာသာဝင်ဖြစ်ရခြင်းဟာအလွန်ကျေနပ်စရာကောင်းဘယ်သူကမှအားကိုးရတာမျိုးမဟုတ်ဘဲနဲ့မိမိတို့ကိုယ်တိုင်ကောင်းမွန်အောင်လေ့ကျင့်ပြီးတော့ကိုအားကိုလုပ်ရတယ်ဆိုတာစိတ်သိကျေနပ်စရာကောင်းတာပေါ့အရာရာမှာသူများကိုမော်ကြည့်ပြီးသူများရဲ့အဆုံးအမအဆုံးဖြတ်ခန်းနေရတယ်ဘလောက်ဒုက္ခရောက်တယ်လဲဆိုတော့စဉ်းစားကြည့်လေကိုမဆုံးဖြတ်နိုင်ဘူးလို့ဆိုကြတဲ့ကသူများမျက်နှာကြည့်နေရတဲ့အနေအထားမျိုးသူများအလိုလိုက်နေရတဲ့ဒုက္ခမတမကြီးမားတယ်လို့ဆိုတာပဲကိုအားကိုပြီးကိုစိတ်ဓာတ်ကိုရင့်တန်အောင်ကျင့်ကြံကြိုးကိုအထုတ်တဲ့ဤစနစ်တွေကိုမြတ်စွာဘုရားဟောတာဖြစ်သောကြောင့်ဘုန်းကြီးတို့တွေဟာဒီစနစ်အတိုင်းသီလကောင်းအောင်ကြိုးစားရမယ်သမာဓိတွေရင့်ကျက်အောင်ကြိုးစားရမယ်ပညာတွေထက်မြက်အောင်ကြိုးစားပေးရမယ်အဲ့ဒါလို့ကြိုးစားပေးမှလောကကြီးထဲမှာအောင်မြင်မှုဆိုတဲ့တရဖူကိုဆောင်းနိုင်ကြမှာဖြစ်တယ်ပေါ့ဒီဘဝမှာအောင်မြင်မှုရတယ်လို့နောက်ဘဝတွေမှာလည်းပဲအောင်မြင်မှုကိုရနိုင်တယ်လို့ဒီလိုဆိုတာ